အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသင်းတွေကိုကြည့်ရမယ်ဆိုရင်တော့ Real Madrid အသင်းကသူတို့ရဲ့လူငယ်တိုက်စစ်မှုပဲဗျာ Luka Jovic ကအခုပြဿနာဖြစ်နေတယ်သူက match လာတုန်းက COVID တွေကြောင့်သူ့နိုင်ငံကိုပြန်လာခွင့်မရှိတဲ့အချိန် COVID စီးကပ်နေတဲ့နိုင်ငံကပိတ်ထားတဲ့အချိန်မှာ Madrid ကနေ Belgrade ကိုပြန်သွားတယ်သူကသူ့ရဲ့ချစ်သူမွေးနေ့အတွက်ကိုသူက Belgrade ကိုပြန်သွားတဲ့အချိန်မှာ Serbia နိုင်ငံရဲ့စီးကပ်တွေကိုဖောက်ဖျက်ခဲ့တယ်ဆိုပြီးတော့ဟိုဘက်ကတရားစွဲထားတယ်တစ်ချိန်နဲ့မှာပို့ဆိုတာကအဲ့လိုဖြစ်တဲ့အချိန်မှာသူက Belgrade မြို့မှာရှိတဲ့လမ်းမတွေပေါ်မှာသူ့ချစ်သူကောက်မလေးနဲ့ social media ပေါ်မှာဓာတ်ပုံတွေတက်တဲ့အခါမှာ authority ကသူ့ကိုဒီကိစ္စကိုပြဿနာဖြေရှင်းပေးဖို့လုပ်ရင်းနဲ့မှာတကယ်လို့ပြည့်ရှိကြောင်းထင်ရှားရင်သူ့အနေနဲ့ထောင်6လအထိကြာသွားနိုင်ဖို့ရှိတယ် Madrid မှာအရန်ဆိုးနေတဲ့အချိန်မှာသူကရောက်အောင်ပြန်လာခဲ့ပြီးတော့ Belgrade ကိုရောက်လာခဲ့တဲ့အပေါ်ကိုစီကန်းတွေကိုဖောက်ပြက်လို့ဆိုပြီးတော့သူက6လအထိထောင်ကျသွားနိုင်တဲ့အခြေအနေရှိတယ်တစ်ချိန်နဲ့မှာဘာဆိုနာအသင်းရဲ့ဝါရင်နောက်ခံလူ Gerard Piqué ကကလပ်သင်းနဲ့စာချုပ်သစ်သဘောတူညီချက်မှာပါတဲ့အချက်တစ်ချက်အရယာဒီကုန်ထိသူကလောက်ခလာစာ90ရာခိုင်နှုန်းလျှော့ယူပြီးတော့သူကကူညီပံ့ပိုးပေးမယ်လို့ဆိုထားတယ်ဗျပြောချင်တာကဘာဆိုနာအသင်းကလက်ရှိမှာဗန်တိုင်းဆိုင်ရာအခက်အခဲတွေကြောင့်အသင်းရဲ့ကစားမတွေကိုလောက်ခလာစာလျှော့ပြီးတော့စာချုပ်တိုးတာတွေလုပ်နေတဲ့အချိန်မှာ PK လည်းအဲ့ထက်မှာအပါဝင်ပဲဒါပေမဲ့သူကိုယ်တိုင်ပြောထားတယ်စာချုပ်တိချုပ်ဆိုမှုမှာသူ90ရာခိုင်နှုန်းထိလျှော့ယူဖို့သဘောတူခဲ့တယ်လို့ပြောထားတာပါနမဲကျော် Juventus ကနီးပြဟောင်း Max Allegri ကဘာပြောလဲဆိုတော့ Juventus နဲ့ Max Allegri ကြားမှာစာချုပ်ကအခုမှကုန်မှာသူက2နှစ်လောက်တည်းကသူ့ကိုထုတ်လိုက်ပေမဲ့စာချုပ်သက်တမ်းရ Juventus ကနီးပြကိုကလပ်သင်းဘက်ကပတ်စံနေပေးနေရတော့မယ်အခုမှတော့ခုနီးပြဟောင်း Max Allegri ဟာနီးပြရာထူးကိုမကြာမီအချိန်တွင်းအရောက်ပြန်ဝင်ဖို့ကြိုးပမ်းနေပြီဆိုပြီးဖော်ပြထားတယ်ဒါကိုကြည့်ချင်းအပြင် Max Allegri ကိုဘယ်သင်းကိုသွားမလဲ Manchester United နဲ့ Real Madrid အပြင် Frank Lampard ရဲ့ Chelsea နဲ့လည်းသတင်းထွက်နေတာပါတခါပရီးမီးယားလိမှာတော့ PR တွေများပြီးရင်ဆိုင်နေရတဲ့ဒိုင်လူကြီးတွေလည်းရှိတယ်ဗျအဲ့ဒါကတော့ဒိုင်လူကြီး2ယောက်ဖြစ်တဲ့ Michael Oliver နဲ့နောက်တစ်ယောက်ကတော့ David Coty ဆိုတဲ့2ယောက်ပါခုလောလောဆယ်မှာ100သီးလုံးတိုက်တာနဲ့ရာသီဝက် review မှာသူတို့ Virgil van Dijk ရဲ့ဖြစ်ရမှာသူတို့အနေနဲ့ဒီအရေးယူဆောင်ရပိုပြက်ကွက်ခဲ့တဲ့အပေါ်ကိုဒိုင်လူကြီးများအဖွဲ့ကသူတို့ကိုပြန်ပြီးတော့ review လုပ်မှာပေါ့ဗျာဘာကြောင့်အဲ့ဘွဲမှာ Van Dijk ပေါ် Jordan Pickford ဖျက်ထုတ်ခဲ့တဲ့ပေါ်ကိုအရေးမယူလဲဘာကြောင့်ပြန်မကြည့်လဲဆိုတဲ့ဆုံးဖြတ်ချက်တွေပါအများကြီးဝေဖန်ခံရတယ်ဒါပေမဲ့ဒိုင်လူကြီးတွေကပုံမှန်အပြင်ကဗျာတစ်နှစ်ကိုတစ်ခါလုပ်ပေမဲ့ရာသီဝက်မှာတို့ international break တွေအပြီးမှာသူတို့ကပုံစံရာသီဝက်ပုံစံနဲ့ဒိုင်လူကြီးတွေအားလုံးရဲ့ performance တွေ VAR နဲ့ဘလို့အကျိုးသက်ရောက်မှုရှိတယ်ဘာတွေအားနည်းချက်ရှိတယ်ကိုကပြန်လဲဆုံးဖြတ်သုံးသက်လေးရှိပါတယ်နောက် Leicester City သင်းရဲ့နီးပြ Brendan Rodgers ကတော့တိုက်စစ်မှု Jamie Vardy တယောက် Arsenal ကစားမဲ့ Super Sunday ဘွဲမှာပါဖို့မပါဖို့မသေးကြဘူးလို့ပြောထားတယ် Vardy ဟာဒဏ်ရာပြဿနာကြောင့်နားနေတာကြာပြီဆိုတော့သူ့အနေနဲ့ဒဏ်ရာကပြန်ကောင်းလာဖို့ကို Leicester City ကစောင့်နေရတဲ့အချိန်တကယ်လို့များပြန်ကောင်းလာခဲ့ရင်တော့သူတို့အနေနဲ့နောက်ဆုံးစမ်းသပ်မှုတွေပြုလုပ်ရမယ် Vardy ကိုယ်တိုင်က Premier League မှာ Arsenal နဲ့ Man City ဟာသူ့အများဆုံးသွင်းထားတဲ့အသင်းပဲဆိုတော့ Brendan Rodgers ကိုယ်တိုင်ပြောထားတယ် Vardy ပြန်လာဖို့မပြန်လာဖို့ကမသေးကြသေးဘူးလို့ပြောထားတယ်ဗျတခါ Arsenal အသင်းကလည်း Holland Club PSV ကိုရောင်းချခဲ့တဲ့လူငယ်ကစားမလေး Marlan ကိုပြန်ခေါ်ခြင်းနဲ့22နှစ်ပဲရှိသေးတယ်လွန်ခဲ့တဲ့3နှစ်တာကာလတုန်းက Arsenal ကအဲ့ကစားမလေးကိုပေါင်9,400,000နဲ့ပဲရောင်းခဲ့တာပါလက်ရှိမှာ PSV မှာအရန်ကိုကောင်းနေသူတို့ခြေစွမ်းပြနေတဲ့သူကိုမြောက်လန်ဒန်ကလပ်ကပြန်ခေါ်ဖို့ကြိုးပမ်းမှုတွေပြုလုပ်သွားပွဲရှိတယ်လို့ဖော်ပြထားပါတယ် Arsenal သင်းမှာကစားခွင့်မရဘဲဒီ social media တွေကနေဒါအားပေးနေရတဲ့ Mesut Ozil ကို January ကာလမှာ Major League Club ဖြစ်တဲ့ DC United ကခေါ်ဖို့လုပ်နေတယ် Ozil ကိုပြီးခဲ့တဲ့ရာသီတည်းက DC United ကစတင်ခေါ်ယူဖို့ကြိုးပမ်းခဲ့တယ်ကမ်းလှမ်းမှုတွေပြုလုပ်ခဲ့ပေမဲ့ Ozil ကိုယ်တိုင်ကညှင်းဆန်ပယ်ချခဲ့တာဒါပေမဲ့လက်ရှိနေထားရ Ozil ရဲ့အနာဂတ်ကလည်းအသင်းမှာပါဝင်ခွင့်မရတဲ့အတွက်ကြောင့်ထွက်ခွာခွင့်ပေးဖို့ရှိတယ်လို့သူကိုယ်တိုင်ကလည်းအသင်းပြောင်းပွဲရှိပြီးတော့ဒီတစ်ချိန်မှာတော့ DC United ရဲ့ကမ်းလှမ်းမှုကိုလက်ခံသွားပွဲရှိနေပါတယ် Carlos Vinicius ဆိုတဲ့ Tottenham Hotspur ကအသစ်ခေါ်ထားတဲ့တိုက်စစ်မှုတစ်ယောက်ပါသူကဒီဟိုတနေ့က Spurs က LASK နဲ့ကစားခဲ့တဲ့ပွဲမှာ Harry Kane ရဲ့နေရာမှာကစားပြီးတော့ဖန်တီးမှုတွေလည်းလုပ်ပြီးတော့ခြေစွမ်းပြခဲ့တယ်ဆိုတော့ Mourinho ကိုယ်တိုင်က Brazil လူငယ်တိုက်စစ်မှုကိုသဘောကျခဲ့ပြီးတော့အနာဂတ်မှာ Harry Kane နဲ့တောင်တွဲကစားဖို့အတွက်ကောင်းကောင်းသုံးပြုသွားဖို့ရည်ရွယ်ထားတယ်လို့ပြောထားတယ်အဲ့ဒီပွဲမှာတော့တကယ့်ကိုခြေစွမ်းပြပြီးတော့ Tottenham Hotspur အတွက်ဂိုးဖန်တီးမှုတွေကိုပြုလုပ်ပေးခဲ့တာပါအခုလောလောဆယ်မှာ Spurs အနေနဲ့ Real Madrid က Reguilon ကိုပြန်ခေါ်ဖို့လုပ်နေတဲ့အပေါ်ကိုသူတို့ဘက်ကစိတ်ပြက်နေတယ်သူတို့အနေနဲ့ Real Madrid ကိုခေါ်ခဲ့တော့ကဒီ Reguilon ကိုဒုတိယရာသီအပြီးလောက်မှပဲခေါ်ဖို့ကိုတောင်းဆိုမှုတွေပြုလုပ်ခဲ့ပေမဲ့ Real Madrid အနေနဲ့တရားသီအပြီးမှာပြန်ခေါ်ခြင်းခေါ်လို့ရတယ်ဆိုတဲ့ပြောင်းရွှေ့ခြင်းတစ်ခုနဲ့သူတို့သဘောတူထားတယ်ဒီအတွက်ကြောင့်
regular အနေနဲ့အရန်ခြေစွမ်းပြရင်လေ Tottenham Hotspur အနေနဲ့ပြန်ပြီးတော့ဆုံးရှုံးသွားပေါ်ရှိတယ်စပိန်သတင်းစာမာကာနဲ့ AS မှာလည်း Real Madrid ဟာ Dani Ceballos ကို6ရာသီမှာတည်းကပြန်ခေါ်သွားဖို့အတွက်ကြိုးပမ်းနေတယ်ဆိုပြီးဖော်ပြထားတယ်ဒါကြောင့် Real Madrid အသင်းရှိကနေတောင်တန်ကိုဘယ်သူမှအငှားတွေမခေါ်ချင်ကြတာ OD ကဆိုရင်လည်း Real Sociedad ကိုသူတို့က2ရာသီအငှားချထားပေမဲ့1ရာသီအပြီးမှာပဲသူတို့ပြန်ခေါ်ခဲ့တယ် Dani Ceballos ကိုအခုလောဆယ်မှာသူတို့အငှားချထားတယ်ဒါပေမဲ့သူတို့အနေနဲ့ပြန်ခေါ်ဖို့စဉ်းစားနေတယ်သူတို့ဘက်ကအခုလောဆယ်မှာ Zidane အသင်းမှာ Craig အားနေနေတဲ့ခါမှာသူတို့ပြန်ခေါ်ပွဲရှိတယ်ဆိုပြီးတော့ဖော်ပြထားတယ်နောက်တစ်ခုကတော့ AC Milan အသင်းကနီးပြဟောင်းဖြစ်တဲ့ Zaccheroni ကတော့ Zlatan Ibrahimovic ဟာ Ronaldo က Juventus မှာစွမ်းဆောင်ပြတဲ့စွမ်းဆောင်ရည်တဲ့ပိုကောင်းတယ်ပိုပြီးတော့ impact ဖြစ်တယ်လို့ပြောထားတယ် Zaccheroni က AC Milan ရဲ့နီးပြဟောင်းဖြစ်သလိုဒီလက်ရှိမှာ Italy ဘောလုံးလောကရဲ့ဂန်တွင်နီးပြဟောင်းတယောက်ပေါ့ဆိုတော့လက်ရှိနေထားရ Ibrahimovic က AC Milan ကိုစွမ်းဆောင်ပြတာတွေက Juventus ကို Ronaldo စွမ်းဆောင်ပြတာတွေတဲ့ပိုကောင်းတယ်ဆိုပြီးတော့ချီးကျူးခဲ့ပြီးတော့ Movic ကြောင့် AC Milan အသင်းပိုမိုကောင်းလာခဲ့တယ်လို့ပြောထားပါတယ် Manchester United ရဲ့နောက်ခံလူ Wan Bissaka ကတော့သူ့အနေနဲ့အင်္ဂလန်လေဝေးစဉ်အသင်းမှာနေရာတနေရာရဖို့သူမျှော်လင့်နေစေဟိုလုံးလုံးကလေဝေးစဉ်အသင်းမှာ Trent Alexander-Arnold ရဲ့ Trippier ရဲ့ Kyle Walker ရဲ့ Reece James ရဲ့နောက်မှာရှိနေပြီးတော့ပုံမှန်ပါဝင်ခွင့်ရဖို့မရှိတော့တဲ့အတွက်ကြောင့်သူ့ရဲ့မိခင်နိုင်ငံဖြစ်တဲ့ဒီယာကွန်ဂိုရဲ့လေဝေးစဉ်အသင်းကိုသူရွေးချယ်ပွဲရှိတယ်လို့သတင်းတွေမှာဖော်ပြထားတယ်ဒါပေမဲ့သူ့အနေနဲ့ဇွဲမလျှော့သေးဘူးအင်္ဂလန်လေဝေးစဉ်အသင်းမှာပါဝင်ခွင့်ရဖို့ကိုမျှော်လင့်နေစေဖြစ်တယ်လို့ဆိုပါတယ်နောက် United ကကွင်းလယ်ကစားမဟောင်းဖြစ်တဲ့ Darren Fletcher ကတော့ကလပ်အသင်းမှာလူငယ်နဲ့အားကစားအပိုင်းကိုအဓိကတာဝန်ယူတဲ့ယာရုတစ်ခုကိုသူယူလိုက်တယ်ဗျဆိုတာကသူက United အသင်းမှာယာယီနီးပြဘွားပုံစံမျိုးနဲ့လာပြီးတော့သူ့ရဲ့နီးပြဘဝတိုးတက်ဖို့အတွက်သူကစပြီးတာဝန်ယူနေတဲ့ United ရဲ့ဒီလူငယ်အသင်းတစ်သင်းကိုကလပ်အသင်းကသူတာဝန်ယူခွင့်ပေးထားတယ်ဆိုတော့သူကိုယ်တိုင်ကအနာဂတ်မှာနီးပြတယောက်အဖြစ်သူသွားခြင်းတဲ့အတွက်ကြောင့် Manchester United မှာလာပြီးတော့ temporary ယာယီနီးပြအဖြစ်ဆောင်ရွက်နေတာပါနောက် Fletcher ကအဲ့မှာတလက်စားတဲ့သူဘာပြောလဲဆိုတော့လက်ရှိသူတို့ရဲ့ဂိုးသမားဒါဗစ်ဒဟေယာတိုးတက်လာတဲ့အဓိကအချက်ကအရန်ဂိုးသမား Dean Henderson က push လုပ်တဲ့အခါမှာဒဟေယာအနေနဲ့အရင်ထပ်ပိုပြီးပိုကောင်းလာတယ်ပေါ့ဗျာ United ရဲ့ကစားမဟောင်းဖြစ်တဲ့ Gary Neville ကတော့ Manchester United အသင်းရဲ့သူ့ရဲ့နိုင်ငံခြားသားအကောင်းဆုံး17ယောက်ကိုရွေးချယ်ခဲ့တယ်အဲ့ထဲမှာသူရွေးချယ်တဲ့သူတွေမှာ surprise ဖြစ်တဲ့ကစားမတွေပါတယ်ဗျဂိုးသမားကတော့ Peter Schmeichel နောက်ခံလူထဲမှာသူက Rafael ရဲ့ Brazil က Chartel ရဲ့ဒီ Justin ရဲ့ Vidic နဲ့ဘယ်တောင်မှာတော့ Patrick Evra ကွင်းလက်မှာတော့သူကထူးထူးခြားခြား Varane ကိုရွေးပြီးတော့ Bruno Fernandes ကလက်ရှိကစားမတွေမှာပါတယ်ပြီးတော့မှ Cristiano Ronaldo နဲ့ဟိုဘက်က Carlos Tevez ကိုဝင်းမှာထားပြီးတော့ထောင်တိုက်စစ်မှု2ယောက်အဖြစ် Eric Cantona နဲ့ Ruben Nistelrooy ကိုသူရွေးခဲ့တာပါနောက်တစ်ခုက Liverpool ရဲ့ကွင်းလယ်ကစားမဟောင်း Didier Hamann ကတော့ Jurgen Klopp အနေနဲ့စာချုပ်တက်တန်းကုန်ဆုံးတဲ့2024ခုနှစ်မှာအသင်းကထွက်ခွာသွားဖို့ပြင်ဆင်ဖို့ရှိတယ်လို့ဆိုထားတယ်လက်ရှိဒေတာရ2024အပြီးမှာ Klopp က German National အတင်းမှာပဲဖြစ်ဖြစ်ဒါမှမဟုတ်ရှင်ကန်းကြီးတစ်ခုခုမှာသူသွားပြီးတော့ relax လုပ်ပြီးတော့ Liverpool ကိုစွန့်ခွာသွားမယ်ဆိုပြီးတော့သူကသုံးသပ်ထားပါတယ် Liverpool အနေနဲ့အခုလောလောဆယ်မှာ Van Dijk ရဲ့နေရာမှာအစားထိုးဖို့ Van White ဆိုတဲ့ Brighton ရဲ့ကစားမတစ်ယောက်ကိုစိတ်ဝင်စားလို့ဘက်က Koulibaly ကိုလည်းခေါ်ခြင်းနဲ့ Euro 85 သန်းနဲ့ကမ်းလှမ်းခဲ့တယ်ဆိုတဲ့သတင်းတွေလည်းတွေ့ထားတယ်ဆိုတော့ Liverpool အနေနဲ့တေချာတော့စောင်းရသည့်ဈေးကွက်မှာ Van Dijk နေရာမှာအစားထိုးနိုင်မယ့်ကစားမတစ်ယောက်ကိုသူတို့စောင့်ကြည့်နေပါတယ် Italy Media ရဲ့အဆိုအရ Liverpool က Koulibaly အတွက် Euro 85 သန်းထိကမ်းလှမ်းခဲ့တယ်လို့ဖော်ပြထားတာပါ Chelsea အသင်းရဲ့အသင်းကောင်းဆောင် Escalator ကတော့သူတို့ရဲ့ဂိုးသမား Kepa Arrizabalaga အနေနဲ့PR တွေများနေပေမဲ့ DR တွေအားလုံးကရုံးထွက်နိုင်ပြီးအရင်လိုအကောင်းဆုံးပုံစံကိုပြန်ရလိမ့်မယ်လို့သူကတော့အားပေးပြောကြားထားတယ် Escalator ကိုတိုင်ကသူ့ရဲ့နေရာကို Reece James ကချင်းချောက်နေလို့သူလည်းအလှည့်ကျကစားနေရတဲ့အချိန်မှာသူ့အနေနဲ့သူ့ရဲ့အသင်းပေါ် Kepa ကိုသူအားပေးခဲ့တာပါ Bayern Munich အသင်းရဲ့အားကစားဒရိုက်တာဖြစ်တဲ့ Salihamidzic ကတော့သူတို့ရဲ့တောင်ပန်ကစားမ Kingsley Coman ကိုခေါ်ခြင်းတဲ့ကလပ်တွေကိုသတိပေးပြီးတော့လုံးဝရောင်းချသွားမှာမဟုတ်လို့ပြောထားတယ် Coman ကို Manchester United အပါအဝင်ထိပ်တန်းကလပ်တွေတော်တော်များများကလိုက်ခဲ့တယ် Kingsley Coman ဟာသူတို့အသင်းအတွက်အရေးပါတဲ့ကစားမတစ်ယောက်ဖြစ်တယ်ဆိုပြီးတော့သူပြောထားပြီးတော့အခုဟိုတနေ့ကစားခဲ့တဲ့ Champions League ပွဲမှာလည်းခြေစွမ်းပြသလို Champions League ဘောလုံးပွဲမှာလည်းအနိုင်ဂိုးသွင်းပေးထားသူဖြစ်ပါတယ် City Club Juventus အသင်းကရာသီစမှာသူတို့အသင်းကသူတို့မျှော်မှန်းထားလို့မရသေးပေမဲ့ Andre Pirlo ရဲ့အသင်းဟာဖြည်းဖြည်းနဲ့ improvement ဖြစ်သွားပြီးတော့ရင်တုန်းက Juventus အသင်းလိုမျိုးအကောင်းဆုံးစွမ်းဆောင်နိုင်လိမ့်မယ်လို့ဆိုလိုက်တယ်ဗျလက်ရှိနေထားရ Pirlo ကအသင်းရဲ့ကစားမ Paulo Dybala ရဲ့ situation ကိုသူကင်တွယ်နေရသလိုအဓိကတိုက်စစ်မှု Cristiano Ronaldo လည်းပြန်မကစားနိုင်တဲ့အချိန်မှာသူတို့ရုန်းကန်နေရတာပါသူကိုယ်တိုင်ပြောထားတယ်ဗျကစားမပွားမှာဖီးအားကင်းခဲ့ပေမဲ့နီးပြပွားမှာတော့တကယ်ကိုဖီးအားအများကြီးနဲ့သူရင်ဆိုင်နေရတယ်ဆိုတဲ့အကြောင်းကို Juventus ကနီးပြအစမှာပဲသူကစပြီးပြောခဲ့တာပါအင်တာမီလန်အသင်းရဲ့နီးပြ Antonio Conte ကကလပ်အသင်းအနေနဲ့ Champions League ပြိုင်ပွဲမှာရော စီးရီးမှာရောရလက်ဆိုးနေတဲ့အခြေအနေရသူတို့အနေနဲ့ကစားမတွေတဲ့ဒီတက်ပို့ပြီးတော့ပွဲမှာအာယုံစူးစိုက်ရမယ်လို့ပြောထားတယ်ဗျဟိုတနေ့ကအင်တာကမိုချင်ကလာနဲ့ပွဲမှာလည်းဥဆောင်ကိုရပြီးတော့မှရှုံးမလို့ဖြစ်ပြီးတော့မှတီးကြခဲ့တာ AC Milan နဲ့ပွဲကိုလည်းစောစောစီးဂိုးတွေပေးခဲ့ရတယ်ကိုသူအသင်းပေါ်ကိုပြစ်တင်ဝေဖန်ထားပြီးတော့က
လပ်သင်းကကစားမတွေနဲ့အားလုံးကအာယုံဆူဆိုင်မှုအများကြီးလိုအပ်တယ်နောက်ပွဲတွေမှာနောက်ထပ်မှားလို့မရဘူးတကယ်လို့များ CDA ချန်ပီယံဆုကိုလိုချင်ရင်သူတို့အနေနဲ့ဒီတက်ပိုစူးစမ်းသင့်တယ်ဆိုပြီးပြောထားပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေပါပြည်သက်တွေအနေနဲ့ကိုယ့်ရဲ့မှတ်ချက်တွေကိုကွန်မန့်မှာဝင်ရောက်မှတ်ချက်ပေးနိုင်ပါတယ်အခုလိုကြည့်ရှုအားပေးကြတဲ့ဘောလုံးချစ်ပြည်သက်တွေအားလုံးကိုလည်းအထူးပဲကျေးဇူးတင်ကြောင်းပြောရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပြစေအားလုံးကိုကျေးဇူးတင်တယ်နော်